လူတယောက်ဟာဘယ်အချက်အလူတယောက်ဆိုတာရှိမှုမှာပဲလေကျွန်တော်မှလည်းရှိဘူးလေကျွန်တော်သူ့ကြောင့်ဒါရီလေးတစ်ခုရေးတာလေသူ့နာမည်ကနည်းတယ်ကျွန်တော်ချစ်တဲ့ကောင်မလေးနာမည်ကနည်းပါသူနဲ့ကျွန်တော်နဲ့ခင်မင်မှုတငယ်ချင်းရင်းချစိတ်တူချင်းသာခင်မင်ပေါင်းသင်းလာရင်းกว่าသူနဲ့ကျွန်တော်နဲ့ခင်လာခဲ့တာအခုဆို10နှစ်တွင်မှာငငယ်ကလေးကသူကပေါ်ကြည့်စေပြသူ့ကိုလိုက်တဲ့ကောင်တွေကိုဆိုကျွန်တော်ကဖြူရဖြဲရဘူးကြဆဲကြသူ့ကြောင့်ထူရခွဲရတချို့ကောင်တွေကကျွန်တော်ကိုပြောတယ်ကော်ရိုးပုံစောက်ခွေးပွားအေးဟာသူတို့ပြောစလို့များဖြစ်နေပြီလားဒီလိုမျိုးတော့သူကပြောတယ်နင်ကလည်းလုတ်ပြန်ပြီဟာလုတ်ကြစီကပြောနေတဲ့သူတကဟုတ်မှန်ကြီးစရာဒီလိုမျိုးတွေသူကပြောတော့လုတ်ကဲ့သမားကချုပ်မှန်သည်ပြလက်မထောင်နေထားနဲ့မင်းပေးမှနေသွားမဲ့အချို့တွေကစေပါတဲ့ပြောလဲမှာမချိပါခဲ့အေးစေပါနေထားမမဲ့မင်းနဲ့တူပဲတကားမဲ့အော်ယေရှုကတည်ထားတဲ့လက်ထဲကပတ်စံ9000ဖျားမှလူတာမွေးကလားတဲ့โอลี่ยะปงสักกะโนตัดตะตุนเน่งาเน่ไส้กอกตะตุนเน่งาเน่เป็ดช่อละตุนเน่งาเน่ดาใบแม้ยีตะหมอบะตะเกเจ้นมาเวตุนเน่งาเน่เบใจตะจีนเล่เรยวยบีซีดีเน่งาแท้บันทีละโพสแกดิเป้โบเมไอ้บะลาเก่ละรั่วมาเฉ่งแตละเด้จอกไส้จอกเน่ตะซวนเน่ไอ้บะมาแต่เป็ดเกเจ้นเป็ดจะแก่ละไอ้มะบะเบ้เน่เน่เล่ดอด้วยขอเล่ดิชอบะเด้ตะจันด้วยน้องกาเน่บะตอกบ้านเล่ดิปอดาเน่ตุ๊กโกเป้แม้ซูบีติปินแตดะมะตอดาเน่ปลุ๊กจาลุแตโชปี้โกซิ้งหยองยอกดะจอบะเบ้ตอบะเด้ตอบะเด้သူကတည်းကချီချူလိုက်တော့တချိုးခဲ့လို့တော်နာလဲကပြောပါတယ်ခေါ်ပါတယ်ဘော်ဒါရဲ့ဆိုပြီးသူချော့ပတ်တီးမှာပုံနေဆိုရင်စေးရုံဆောက်ကပြောရှာတယ်လူရုံလေးပဲပြောမချင်တဲ့တကယ်ကြီးရဲ့ကဲတယ်လို့ပြောလို့ရှိပါလို့အားတို့ခင်ကြတာမြင်ကြတာချင်ကြကွာအားကြောင့်ပြင်းပြစင်နတ်တက်တော့မှာဘုံမှာကြောက်တာဒီတိုင်းမယူမမေးကိုငါလေးရင်ရင်လေးပဲမင်းနာမဝဲတဲ့လိတ်ကတော့မင်းကပြောလဲမပြောရဲခဲတာနဲ့စိတ်ကူးလေးနဲ့ပဲချင်ပဲကြီးရဲ့ဒါပေမဲ့ရှိသမဟုတ်ပါတကယ်ချင်းပါပဲသူနဲ့ငါနဲ့မိကြိုက်တဲ့ချင်းလေးတွေရွေးပြီးစီဒီတဲ့ငါထက်ဘန်တီနဲ့ပို့စကက်တွေပေးဖို့မအိမ်ပလာခဲ့လက်တော့မချိန်တက်လာတဲ့ကြောက်စိတ်ကြောက်ညင်သက်စွာနဲ့အိမ်ဘက်မှာတဲ့ပြင်ခဲ့ချင်းပဲ့ချခဲ့တာအိမ်မပါပဲအဲ့ဒီလိုနဲ့သူ့ကိုကျွန်တော်ချစ်တယ်လို့ကျွန်တော်တသက်လုံးမပြောပြခဲ့ပါဘူးဘာဖြစ်ကျွန်တော်ကျေနပ်ပါတယ်အခုဆိုရင်ကျွန်တော်တငယ်ချင်းလေးသူချစ်တဲ့သူနဲ့သူဘွားလေးနဲ့သူပြောနေပြီ။အားနေအမြဲတည်းရနေမှာပါ။နေလဲအခုဒီတချင်းလေးကိုကြားရဲ။ငါတို့ကြေဝါလုပ်ခဲ့တဲ့ပေါက်ကြီးဟာပြောစရာကောင်းလေးပြန်ပြီးတည်ရပါ။နော်။ထာဝရတကယ်ချင်းမို့တကယ်ချင်း။ Kim Mare, Nim Mare, တကယ်ဆုံးမလဲတည်တဲ့နေ။ငယ်ချင်းကနေဖွင့်ပြောဖို့ကမင်းမေလိုအပ်တယ်ရင်နာတယ်ရင်နာတယ်နင်ဖွင့်ပြောမှမကြိုးစားနဲ့နင်ဖြင်းအားရင်ငယ်ချင်းဖြစ်နေတော့ကြောက်ချင်ရင်မင်းမေ